တော့ရင်းပေါက်တွေပါလေတေချာလုတ်ပြီးတော့နော်တကားနဲ့ပဲကောက်တနက်နဲ့ပဲကောက်ခွင့်လိုက်တော့ရှုပ်ရက်ဆိုင်နဲ့ထွက်လာကြနေခဲ့လိုက်တော့နေခဲ့ဘွန်ပါဆက်ဒီကောင်တွေကအဖွဲ့ပဲကွာဘွန်ပါဆက်ဒီကောင်တွေခိုင်းရကားဘာဖြစ်နေလေးလိုက်တာငါလားကွာကားတိုက်လို့ဟိုပြတ်သွားလားကားရမ်းမြင်မောင်းလို့ရဲကလာတားနေဆောင်းမိုက်ရအဲ့ဒါဟုတ်ကဲ့ပါဆရာဘာဖြစ်လို့လဲ This one's gonna cost you, sir. Apologize လုပ်ကြည့်မယ်တောင်းပန်ကြည့်မယ် Hey, sorry, left my wallet at home. ကျွန်တော်အိမ်မှာပတ်စံကြီးကြံခဲ့လို့တဲ့ညာတာဆောင်းမိုက်ရရှယ်ပဲအဲ့ဒါတော့ရဲဘက်ကလည်းရဲတို့ညာလိုက်တယ်ကျင်းလိုက်လဲအိမ်မှာပတ်စံကြီးကြံခဲ့လို့ပါဆရာတို့ပြောလိုက်တာဟိုကတဘောတော့ကောင်းတယ်ဘာမှမပြောဘူးလက်သွားဟိုနဲ့ဖိုင်းကောက်မယ်လို့လားကားမြန်မောင်းလို့ကျွန်တော်ဖိုင်းကောက်တာသက်အဲ့မျိုးမိုက်တယ်ဗျာဘာဖြစ်ဟိုကောင်ဒီကောင်အင်ဂျီကိစ္စမပြီးသေးဘူးဟိုကောင်တရားယူရတယ်ဂျားတဲ့ပြန်မယ်ကွာငါပင်မနေပြီအေးငါလည်းတော့ပင်မနေမင်းကဘာမှမလုပ်ပဲပင်မနေWhile roses grow that need my special care. အဲ့ကောင်$10တဲ့နေတဲ့အဲ့ဘဲတွေရဖြစ်တာတဲ့မျက်လုံးတစ်ဖက်ကန်းဝေါထိုးလိုက်တာတဲ့အဲ့ခဏဘဲကဒေါသဆောင်ရှိရဲတဲ့အဲ့ဒါတော့မင်းဘာမှမဟုတ်လို့တဲ့$10တဲ့အတွက်တဲ့ထိုးကြတာတဲ့ဆောင်းဆိုးတယ်ဘဲတော့ခဏဘဲကလည်းဟိုမင်းအဲ့ခဏအင်ဂျီကိစ္စဘယ်လိုလုပ်မလဲတဲ့ညစ်ပတ်သွားအင်ဂျီကိစ္စမင်းဒီကောင်ဟိုလောက်ခိုင်းပါလားတဲ့ရှော့ကတောင်းပါလားဒါတော်ပြီတဲ့ငါအဲ့ကိစ္စရှော့ပြီးလိုက်ပြီတဲ့အဲ့ကောင်ဒေါသထွက်လွယ်တယ်အဲ့ဘဲရတယ် Is there a safe place to park around here? အဲ့တော့ကားပင်တော့ရက်လို့ရတယ်ငါလက်မိုက်မှာမရက်ချင် Yeah, that's why you're parking your car next to mine in the garage. ငါဘေးမှာရက်လိုက်တယ်ရရတယ် Streets are full of criminals. လမ်းမမှာတဲ့ဟိုတပိုးတွေအများကြီးပဲကွာတဲ့PC ပါဗျကျွန်တော်ဆော့ရဲကားရှိလားရဲမရှိနော်ရဲမရှိမောင်းလိုက်တော့ဟေးပြန်တီးခေသူတော့မဟုတ်ဘူးလားစောက်ကြောတော့တင်းတယ်နော်ဂိမ်းထဲကောင်လေးလားကိုတီးမခံဘူးပြန်တီးရတာလားစောက်ကြောတော့တင်းတယ်လားညာဒီညမှာတော့ကျွန်တော်မြန်မောင်းလို့ရတယ်ဆယ်နှစ်သားတဲ့ထွက်တဲ့ကိန်းကလည်းဟိုတိုက်တော့မှာပဲခွေးသားရဲ့ငါလည်းခွဲတိုက်တော့မှာပဲငါအချိန်နေတဲ့မောင်းလာပဲရှာဝါနော်โอ้ยတော်သေးတာပေါ့ငါလည်းခွဲတိုက်တော့မယ်စစ်ကားကြီးရဲ့